VNM မှာပထမဆုံးအသုံးသူယင်သည်များတယောက်၄စိတ်တို့တင်ဖို့ရောက်ရှိဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ Data Dream Bassong Siwa Pupa Soyamu, RCEP go, Piatami now buying, Vienna, Sapubi, Tempo Lite, doing the Patamato, Tail like a Tomashi, Lizette Kudo, Chata Rinega, Yashila Vare, Hochimimuma, Lelasa, Vienna, doing the Naya Kilogram Gango, Tinsala, Lingha, Tail Town by Quasi Janko by Ocho Kuya Dita, Nanuzu, Nagataka Lito, Yashila Vare, Tina, Sisiene, Quaratita, and Lizette Kondo, Posange Vare. RCEP the bottom Nijaga, Natalisani, Zenawai, Tianika, Satin, Tayokega, Quashi de Daga, Tione, RCEP Naganija, Lele Yene, Pubong y Chachania, Pilavare, Tupuema, Asia Pacific, Sangananga Bawinga, Asianga Senangashibi, Tayo Japan, Tongoria, Australia, New Zealand, Nuga, Tiga Kondo y Mepadri, Chipare. Duenimia, တေယုတ်ကထုတ်ပြန်တဲ့ထို့အစဉ်တွေကတော့ပစ္စည်းတွေနိုင်ငံနဲ့ဝင်ခွင့်ပြုမပြုဆိုတာနဲ့ပြည်တွင်းဈေးကွက်တို့ရောင်းချခွင့်ပြုမပြုဆိုတာတို့ပဲဖြစ်ပါတယ်။လေဈေးကောက်ခွန်ကပရော်ဖက်ရှင်နယ်စံပြီးဒီပစ္စည်းတွေကလက်ဆက်တဲ့အသီးနှံတွေဖြစ်တာကြောင့်တန်ဖိုးရန်အချိန်ကန့်သတ်ရှိတာကိုသိရှိကြပါတယ်။ဒါကြောင့်ဒူးရင်းသီးတွေတယောက်တာနဲ့ကောက်ခွန်ကိုချက်ချင်းဖြတ်သွားနိုင်ဖို့
ချက်ချင်းဆက်သွယ်ကပစ္စည်းတွေကိုအမြန်ဆန်ချပြီးတည်ယူပို့ဆောင်ကြပါတယ်။ဗီယက်နမ်တွင်သည့်တွေကိုလင်းမြစာပို့ဆောင်နိုင်ဖို့စစ်ဆေးကြည့်ရှုပေးမယ်အထူးလိုင်းနေရာတစ်ခုကိုလည်းဖွင့်လှစ်ထားကြောင်းအောက်ခွန်ကပြောကြားလိုက်ပါတယ်ခင်ဗျာ။